2019ခုနှစ်မှာလွှတ်တော်အသီးသီးကနေအသစ်ပြင်ဆင်ရေးဆွဲအတည်ပြုထားတဲ့ကြောင်မြတ်ဥပဒေနဲ့မိုးကုံးမြို့မှာကြောင်မြတ်လောက်ွက်နေရာချထားရေးကညီမြမှုမရှိဘူးလို့ကြောင်မြတ်တူဖော်ရေးကိုနေ့စဉ်စားဝတ်နေရေးအတွက်တကူတော်လောက်ကင်နေသူတွေကပြောပါတယ်။သူတို့ကိုကြောင်မြတ်တူဖော်ရေးလက်လုပ်လက်စားတွေလို့ဒေသခံတွေကခေါ်ဝေါ်ကြပါတယ်။ဥပဒေမှာပါရှိတဲ့အတိုင်းတကယ့်မြေပြင်မှာလက်လုပ်လက်စားတွေအတွက်ခံစား권မရကြဘူးလို့ဆိုကြပါတယ်။ခုအသေးစားအလက်စားချပေးတဲ့နေရာမှာတော့ကျွန်တော်တို့ဒေတာကန်နေနေတော့လောကမမြတ်တော့ဘူးလို့တော့ကျွန်တော်တော့မြင်ပါတယ်ဗျအခုပြီးကြတော့ဒီခုဒီအစိုးရတပ်ဆိုင်ရာအစိုးရအနေနဲ့လည်းဒီရဲ့ဒေတာကန်ရဲ့စကားလေးလည်းတည်တည်ချာချာလေးနားထောင်ပေးစီခြင်းပါလေလို့ကျွန်တော်ပြောချင်ပါတယ်ဗျဒီခုဒေါ်လက်လုံးလက်စားနေနေတော့ဒီခုချတာကတော့အလက်စားလက်ဟောဗောနောလက်စားချလိုက်တော့လက်စားလုပ်ငန်းရှင်တွေကတော့သူတို့ရဲ့အခွင့်အရေးပဲသူတို့တောင်းဆိုมาပါပဲကျွန်တော်တို့ဒီရဲ့လလုံးလက်စားဆိုတော့အဝေးရောက်တော့မဟုတ်ဘူးနော်အခုပြောထားတဲ့တို့ချက်ဖို့ချက်နှစ်ပါလို့လောင်းစင်ယူဝေတို့ဆိုတဲ့နေရာကတော့ကျောင်းဒီကနေမှဟို10မိုင်လောက်တော့ဝေးတယ်ဗျဒီကနေတော့မယ်ဆိုရင်တော့6နာရီလောက်ကြာပဲဗျကျောင်းအတော်6နာရီအပြန်6နာရီဆိုအခုစဉ်းစားကြည့်လေနော်အလုတ်ချိန်ဆိုတာအဝေးဖြစ်သွားပြီအဲဒါကြောင့်လှုပ်ရှားခြင်းအချိန်ရှိတာပေါ့နော်ကျွန်တော်တို့ဒေတာကန်ဒီခုကြွားတော့ကြားတာတော့အလက်စားကိုချပေးလိုက်တယ်လို့ကြားတယ်ဗျလက်စားချပေးလိုက်တဲ့နေရာမှာကျွန်တော်တို့ဒေတာကန်တွေတော့နေရာမရှိဘူး။ဒီခုတို့ချပေးတဲ့နေရာကြပြီးတော့ကြောက်ကလုံးဝမထွက်တဲ့နေရာလို့ထင်တယ်ဗျ။ဘာဖြစ်လဲဆိုကျွန်တော်တို့လည်းအဲ့ပြတဲ့ဘိုးစင်ပေါက်ဆက်လည်းဘလူးမှတော့လှုပ်ဖူးတဲ့နေရာလည်းမဟုတ်ဘူးဗျ။မိုးကုံမြို့ကြောက်ပြားတက်ကျေးရွာမှာရှိတဲ့ကြောက်လုံးကွက်တွေကိုယာနဲ့ရှိတဲ့ကျေးရွာကလက်လုံးလက်စားကြောက်တူးသမားထောင်းနဲ့ရှိပြီးမိခိုလုတ်ကင်ခဲ့ကြတယ်လို့ဆိုပါတယ်။ဒီဒေသမှာကြောင်မြတ်တူဖော်ခြင်းလုပ်ငန်းကလွဲလို့အခြားဆိုင်ပြိုးစားတော့ဖို့မရှိတာကြောင့်အခုလိုနေရာစီစစ်ချထားရေးကနေသူတို့ရွာနာကလုတ်ကွက်တွေကိုအသေးစားနဲ့အလက်စားလုပ်ငန်းရှင်တွေအတွက်ချထားပေးပြီးထောင်းထဲရှိတဲ့လက်လုံလက်စားတွေကိုနယ်မြေအေးချမ်းမှုမရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်နယ်နိမိတ်ထိဆက်နေတဲ့လုတ်ကွက်အသစ်တွေကိုနေရာချထားပေးမှုဟာမျှတမှုမရှိဘူးလို့လက်လုံလက်စားသမားတွေကပြောပါတယ်။ဟောခုသူတို့တတ်မှတ်ထားတဲ့ထုတ်ထားတဲ့ဥနဲ့ဆိုရင်ကျွန်တော်တို့လက်လုတ်လွှဲဆိုင်နေတော့လုံးဝကျွန်တော်တို့ဖြီလာပဲရ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကိုယ့်နယ်မြေကိုယ့်ဒေသမှာလုတ်ကင်စားတောက်မရတဲ့အခြေအနေမှာရှိနေပါတယ်။အခုသူတို့ချထားတဲ့နယ်မြေတွေကကျွန်တော်တို့ဒီအခုကြောက်ပက်သက်မှာထက်စားလို့ရှိရင်ကြောက်ပက်သက်မှာအေးချမ်းချမ်းကျွန်တော်တို့လုတ်ကင်စားလို့ရတယ်ကျွန်တော်နယ်မြေနဲ့ဆိုင်သူတို့နယ်မြေတွေကကျွန်တော်တို့အကျွမ်းတဝင်လည်းမရှိဘူး။နယ်မြေဒေသအပြင်ပြောရင်လည်းအနည်းဆုံးတရားနေသွားလို့ရှိရင်ကျွန်တော်10မိုင်9မိုင်လောက်ဝေးတယ်။သွားလိုက်ရင်လည်းကျွန်တော်တို့အနည်းဆုံးကျွန်တော်ဆိုင်ကယ်ဘာနဲ့ကျွန်တော်သွားရမယ်။အဲဒီစီကနဲ့ဘာနဲ့ကျွန်တော်ကြောက်ကဘယ်နေမှလည်းမသိဘူး။သူတို့ရဲ့နေမြေဒေသကလည်းကြောက်လုံးဝထွက်ရှိတဲ့နေမြေဒေသလည်းမဟုတ်ဘူး။အဲ့လိုနေမြေဒေသတွေကိုကျွန်တော်တို့ပို့လိုက်တယ်။ခုလက်ရှိကျွန်တော်ဒီလိုလုတ်ကင်စားတောက်တဲ့နေရာကြတော့ကျွန်တော်တို့ချမပြီးဘူး။အဲ့ဒါမှမဟုတ်ကြတော့ကျွန်တော်တို့ရင်မကဘူး။မဟုတ်တမျိုးနယ်လုံးရဲ့ဒီမှာဆိုလို့ရှိရင်မဟုတ်တမျိုးနယ်လူဦးရေ3ပုံပုံ2ပုံပါဒီကျွန်တော်ကြောက်ပြတ်တော့ကိုအမိတဲပြုလုတ်ကင်စားတော့နေကြတဲ့အဆင့်မှာရှိပါတယ်ဗျအားလုံးလူဦးရေနဲ့တွေ့ကြည့်ရင်ကျွန်တော်တို့တင်းချီရှိပါတယ်အဲ့ဒါကြောင့်မို့ကြတော့ကျွန်တော်တို့အတိလို့သူတို့ချမှတ်ထားတဲ့ဥတွေကိုကန့်တတ်လိုက်မယ်ဆိုရင်ကျွန်တော်လဲလုံလစားတွေကျွန်တော်အမတန်မှဒုက္ခရောက်ပြီးတော့ပြောခွင့်ရမရှိတော့ပါဘူးဗျကျွန်တော်တို့အသည့်ရေးဆွဲလိုက်တဲ့ကြောင်မြတ်ဥပဒေမှာအသေးစားနဲ့အလက်စားလုပ်ငန်းရှင်တွေအတွက်သာပါရှိပြီးလက်လုံလက်စားတွေအတွက်မပါတဲ့အပေါ်သူတို့ပြောတာကဖြည့်စွက်ပြောချင်တာကတော့ကျွန်တော်တို့အခုကြောပြတ်တာကြေးပါပေါ့နော်မီတင်းနေထိုင်လောက်ကန်စားတော့ကြတဲ့ခုနကပြောလို့ကျွန်တော်တို့လက်လုံလက်စားတွေပေါ့လေမိုးကုတ်မြို့နယ်ကြောပြတ်တာကြေးပါတခုမှမဟုတ်ဘူးဗျမိုးကုတ်တမြို့နယ်လုံးပေါ့မိုးကုတ်အရှိပိုင်းအနောက်ပိုင်းနောက်မိုးကုတ်မြို့နယ်အနောက်ပိုင်းကကြေးပါပေါ့မြောက်များစွာလူဦးရေပေါင်းမြောက်များစွာပေါ့ဗျာအဲ့မှာလဲကျွန်တော်တို့ဒီကြောပြတ်တာခြေရွာပေါ်မီတင်းနေထိုင်ခုနပြောလို့ပေါ့ဟိုလက်လုတ်လက်စားကြောက်တင်တူးရတာပေါ့ကြောက်တင်တူးတဲ့ခါကျတော့ခုနပြောလို့ကျွန်တော်တို့ခုဥပဒေတွေထွက်လာပြီကျွန်တော်တို့လက်လုတ်လက်စားမပါဘူးဗျမပါတဲ့ခါကျတော့ကျွန်တော်တို့ခုနအသေးစားလို့ပြောတယ်အလတ်စားလို့ပြောတော့အသေးစားအလတ်စားပဲပါကျွန်တော်တို့လက်လုတ်လက်စားတွေမပါတဲ့ခါကျတော့ကျွန်တော်တို့ခုကျောပဒကျေးရွာမီတင်းနေတယ်ကြားတယ်လောက်ကင်စားတော့ကြားတယ်လက်လုံးလက်စားသမားတွေကသူတို့ရဲ့တတ်မှတ်ထားတဲ့နယ်မြေပေါ့ဗျာကျွန်တော်ဟိုတလန်းတကန်းမှာပေါ့ခုနပြောလို့ပေါ့ဟိုမိုးမျိုးနဲ့ခုအနောက်ပိုင်းနဲ့10မိုင်လောက်ဝေးတဲ့9မိုင်လောက်ဝေးတဲ့နေရာပေါ်မှာတွားချပြီးမှဆိုရင်ကျွန်တော်တို့ခုလက်လုံးလက်စားသမားတွေကဘလို့မှ
အဆင်မပြေနိုင်ဘူးဗျအခက်အခဲပုံမြောက်များစွာကြုံတွေ့ရမှာမိုးကုံမြို့ဒေသခံတွေရဲ့အဓိကအသက်မွေးဝမ်းကြောင်းဟာကြောင်မြတ်ဒုဖော်ရေးပဲဖြစ်ပြီးတနိုင်တပိုင်းလုပ်ငန်းရှင်တွေထက်တနေ့လုံးတနေ့စားသမားကမိုးကုံမြို့လူဦးရေရဲ့80ရာခိုင်နှုန်းရှိတယ်လို့သိရပါတယ်ဥပဒေမှာပါရှိတဲ့အတိုင်းအသေးစားနဲ့အလက်စားလုပ်ငန်းဆိုတာလူအစုအဖွဲ့သို့မဟုတ်တဦးချင်းစီကသက်ဆိုင်ရာကိုလုပ်ငန်းလိုင်စဉ်လျှောက်ထားပြီးသတ်မှတ်ထားတဲ့အတိုင်းလျှောက်ထားလုပ်ကံရမှာဖြစ်ပါတယ်။အဲ့ဒီလိုတနိုင်တပိုင်းလုပ်ငန်းထူထောင်ဖို့လက်လုံလက်စားသမားတွေအနေနဲ့မဖြစ်နိုင်ဘူးလို့ဆိုကြပါတယ်။မိုးကုံမြို့ကလက်လုံလက်စားပြည်သူတွေရဲ့အခက်အခဲနဲ့ပတ်သက်ပြီးဥပဒေဆိုတာအသုံးမပြုရသေးပဲအဆင်မပြေဘူးမကောင်းဘူးဆိုလို့မရပဲချမှတ်ထားတဲ့အတိုင်းကျင့်သုံးကြည့်ဖို့လိုအပ်ကြောင်းပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးနိုင်ငံကျော်ကဆိုပါတယ်။အဲကျွန်တော်တို့ဥပဒေတစ်ခုရေးဆွဲတဲ့အခါမှာဒါကြောင်မြေဥပဒေကကြောက်စင်ရောကြောင်မြေကိုပေါင်းပြီးမှဆွဲရတာဟုတ်ပေါင်းပြီးမှဆွဲရတဲ့အတွက်ဒီပေါ်မှာကျွန်တော်တို့တို့ကျွန်တော်လည်းခဏခဏပြောပါတယ်။ကြောင်မြေဘက်ကိုဆွဲယူလိုက်ရင်ကြောက်စင်ဘက်မှာပြဿနာရှိတယ်။ကြောက်စင်ဘက်ကိုဒီဥပဒေကိုဆွဲယူလိုက်ကြောင်မြေဘက်မှာပြဿနာရှိတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီဥစ္စာကိုအဲညှပြီးတော့မှဆွဲရတာပေါ့နော်ဆွဲတော့လုတ်ွက်စစ်စစ်ချတာပြီးတဲ့ကိစ္စမှာဒါကျွန်တော်တို့ကြောင်မြတ်ဥပဒေထဲမှာကဒါတဘူးကြောင်မြတ်ထွက်ရှိမှုဘူမိဗေဒသဘောတရားအရာကျွန်တော်တို့တို့ဒါကိုပြည်တော်စုအစိုးရဒီအဖွဲ့ကနေမှပြည်တော်စုကနေမှတတ်မှတ်ပြီးတော့မှဒါလို့ခွဲခြားမယ်ပေါ့နော်ခွဲခြားမယ်ဆိုတော့ဒါအခုဆိုရင်ကျွန်တော်တို့လက်လုတ်လက်စားလုတ်ွက်ဒီဘယ်ဘက်မှာထားမယ်အဲ့ဒီထက်မှလည်းပါပါတယ်ကြောင်မြတ်ထွက်ရှိမှုဟိုနေတဲ့နေရာပေါ့နော်အဲ့ဒီမှာလက်လုတ်လက်စားတကယ်ဟိုဟာဖြစ်တဲ့ဟာဆိုရင်အသေးစားနောက်တချို့ကြောင်မြထွက်ရှိမှုစီးပွားပြထုတ်လုပ်နိုင်တဲ့နေရာအလတ်စားဆိုပြီးစသည်အဖြစ်အချမ်းမြင်းဒီလိုဒါပြည်တော်စုဆေးရနေခွဲတာပါအဲ့ဒီပုံမှာမူတီပြီးမှကျွန်တော်တို့တွေအဲဒီပုံမှာမူတီပြီးလောက်ရမှာပေါ့နော်ဒါအဲ့တော့ဥပဒေတစ်ခုရေးတဲ့အခါမှာကျွန်တော်တို့ဒီဥပဒေကိုအဲလက်တွေ့သုံးကြည့်ပြီးမှဒါကျွန်တော်တို့တွေဘယ်ဟာလိုအပ်တယ်လဲဒီဥစ္စာကိုကြည့်ရမှာပဲကျွန်တော်တို့လက်တွေ့မသုံးကြည့်သေးပဲနဲ့ဒီဥစ္စာကိုတော့ကျွန်တော်တို့ဟိုအတွေးအမြင်နဲ့ဆိုရင်တော့ဒါကျွန်တော်တို့တမျိုးဖြစ်မှာပေါ့နော်သုံးကြည့်တဲ့အခါကျရင်တော့ကျွန်တော်တို့လောလောဆယ်တတ်မှတ်ထားတဲ့အတိုင်းလက်လုံးလက်စားနေရာဆိုလဲဒါလက်လုံးလက်စားရဲ့ဥပဒေအတိုင်းဒါလုပ်ကြည့်ရမှာပေါ့နော်ကျွန်တော်တို့စီမာကဘယ်နေရာမှာကိုလုပ်ချင်တယ်လဲလုတ်ချင်တဲ့နေရာမှာလုတ်နိုင်အောင်ဥပဒေနဲ့ညီအောင်ဘယ်လိုလုပ်ကြမလဲကျွန်တော်တို့ဒီဥစ္စာကိုစဉ်းစားရမှာပါအဲ့တော့အသေးစားနေရာမှာမလုတ်ချင်ဘူးကိုလုတ်ချင်တဲ့နေရာကလက်လုတ်လက်စားနေရာမှာမလုတ်ချင်ဘူးကိုလုတ်ချင်တဲ့နေရာအသေးစားနေရာဖြစ်နေတယ်ဆိုရင်အဲ့ဒီအသေးစားနေရာနဲ့အသေးစားနေရာအတွက်သတ်မှတ်ထားတဲ့ဥပဒေအတိုင်းညီအောင်ကိုကဝင်ပြီးတော့မှအဲ့ဒီအတိုင်းလုပ်ရင်ရပါအဲ့တော့ဒီလိုပဲဟိုကိုကလောလောဆယ်မှာဒါကျွန်တော်တို့ကအကုန်လုံးအများကြီးနဲ့လှုပ်ရတဲ့ခါကျတော့အားလုံးတယောက်ကျေနပ်မှုရှိတော့မှာတော့မဟုတ်ဘူးဗျာရိုက်စပြီးမှကျွန်တော်တို့ကပုံစံအစ်တင်နဲ့လှုပ်ရတာပေါ့ဒီလိုလှုပ်တဲ့အပေါ်မှာမူတည်ပြီးတော့မှဖြစ်လာတဲ့အခက်အခဲတွေမူတည်ပြီးကျွန်တော်တို့ကပြန်လည်ပြီးတော့မှဒါတွေလိုအပ်ရေးဆဲသွားမယ်အဓိကကတော့နောက်ဆုံးကြရင်တော့ကြောက်စိမ့်ဥပဒေကြောက်မြင့်ဥပဒေခွဲပြီးမှကိုရေးကိုရေးရမှာပါဗျဒီအတွက်လည်းပြည်တော်စုလွတ်တော်မှာအဲဒီလိုလှုပ်ဖို့အတွက်အစီအစဉ်တွေလည်းရှိပါတယ်ဗျဥပဒေရေးဆွဲရမှာအောက်ရှိအခြေခံလှုပ်သားပြည်သူဝန်ထမ်းတွေရဲ့အတန်သဘောထားပါဝင်အောင်တာဝန်ရှိသူတွေကနယ်မြေကွင်းစင်းပြီးအသေးစိတ်စီစစ်ပေးစေလိုကြောင်းဒေသခံတွေကတောင်းဆိုကြပါတယ်ရှင်